ကိုအိမ်ဘေးကိုအိမ်ကောင်းရင်ကိုအမိုက်တွေလားပုံသွားတာထက်ကိုစိတ်ကိုကောင်းကိုအတီတဲ့ကိုစိတ်ညစ်စရာပြဿနာတွေကိုလားထည့်ပုံသွားတာကဘိုးကြောက်စရာကောင်းတယ်အိမ်ဘေးလားပုံသွားတဲ့အမိုက်တွေကိုမီးရှို့ပစ်ရွှေ့ပစ်ဖြက်စီးပစ်တာကမခက်ပေမဲ့ကိုကောင်းကိုစိတ်ကိုအတီမှာလားထည့်သွားတဲ့ပြဿနာတွေကလွယ်နဲ့ဖြက်ပစ်လို့မလွယ်ဘူးအိမ်ကောင်းရင်အမိုက်ပုံကထွက်တဲ့အနံ့ဆိုးတွေကကျမ်းမာရေးကိုထိခိုက်နိုင်သလိုကိုကောင်းနဲ့ထည့်သွားတဲ့ပြဿနာအမိုက်တွေကလည်းကိုယ့်ရဲ့ကိုယ်စိတ်တစ်ပါးကိုဆိုးဆိုးဝါးဝါထိခိုက်စေနိုင်တယ်။ဒါကြောင့်တဦးတယောက်နဲ့စကားပြောတဲ့အခါအလွန်သတိထားသင့်တယ်။သူပြောတဲ့စကားတွေဟာငါအတွက်ကောင်းကျိုးရရှိစေမဲ့စကားတွေဟုတ်ရဲ့လား။မှန်ကန်မှုရောရှိရဲ့လား။အမုန်းပွားစေတဲ့စကားတွေလား။အချိန်ကုန်ပြီးဘာအကျိုးမှမရှိတဲ့အတင်းအဖျင်းစကားတွေလားဆိုတာသေသေးချာချာစီစစ်တင်တယ်ပြောတန်ကြားစကားတို့မမှန်ကန်တဲ့စကားတို့အမုန်းပွားစေတဲ့စကားရိုင်းဆိုင်ကြမ်းတဲ့စကားကိုယ့်အတွက်ကောင်းကျိုးမရနိုင်တဲ့စကားစိတ်ညစ်စရာစိတ်ဆင်းရဲစရာတွေကိုဖြစ်စေတဲ့စကားစတဲ့ကိုယ့်အတွက်ဘာအကျိုးမှမရှိတဲ့ကိုယ့်အကျိုးကိုပျက်စီးစေတဲ့စကားမျိုးတွေဆိုရင်နားမထောင်သင့်ဘူးစိတ်ဆင်းရဲမှုတွေဖြစ်ရတယ်ဆိုတာအများအားဖြင့်မြင်ရတာတွေကြားရတာတွေစီကနေဝန်လာတာဖြစ်တယ်ချစ်ချင်းမုန်းချင်းတွေဖြစ်တယ်ဆိုတာလေမြင်ရကြားရတာတွေစီကနေပေါက်ပွားလာတတ်တာမျိုးခန္ဓာကိုယ်ကမသိတဲ့အစားအစာတွေမသိတဲ့အနံ့အသက်တွေဝန်လာရင်ကျမ်းမာရေးထိခိုက်ပျက်စီးနိုင်တယ်လို့ကိုယ်စိတ်ဟာလည်းမသိတဲ့အမြင်တွေမသိတဲ့အကြားတွေဝန်လာရင်စိတ်ဆင်းရဲစိတ်ဒုက္ခတွေဖြစ်တယ်ဒါကြောင့်ကိုယ်စိတ်ကိုယ်အသိစီကိုမကောင်းတဲ့အမြင်ကြားတွေမဝင်နိုင်ဖို့အမြဲတမ်းသတိရှိနေဖို့လိုတယ်အမိုက်ရှုပ်တဲ့အမိုက်တော့နေရတာကမှကျမ်းမာရေးကိုထိခိုက်နိုင်တာမဟုတ်ဘူးစကားရှုပ်တဲ့လူတော်တဲ့နေရတာကလည်းကိုယ့်ရဲ့ကိုယ်စိတ်တစ်ပါးကိုဆိုးဆိုးရွားရွားထိခိုက်နိုင်တယ်ဒါကြောင့်ဒီကုန်းရုပ်အနေနဲ့ပြောရရင်အိမ်ဘေးအိမ်ကောင်းရင်အမိုက်လားပုံတာထက်ကိုယ့်အသိကိုယ်စိတ်ကိုယ်ကောင်းတဲ့မကောင်းတဲ့အတင်းအဖျင်းပြဿနာတွေကိုလားထည့်သွားတာကအိုးဆိုးတယ်အိုးကြောက်စရာကောင်းတယ်အမိုက်ရှုပ်တဲ့အမိုက်တော့နေရတာထက်စကားရှုပ်တဲ့လူတော့နေရတာကကိုယ်စိတ်တစ်ပါးကိုဆိုးဆိုးဝါးဝါထိခိုက်နိုင်နေဆိုတာဘယ်တော့မှမမေ့ပါနဲ့ဒါကြောင့်အားလုံးအမြင်အကြားတွေပေါ်မှာတတိတရားအမြဲထားနိုင်ကြပါစေလို့တတိပေးလိုက်ရပါတယ်